မြန်မာနိုင်ငံသူနိုင်ငံသားပေါင်းပရက်ဒီအသွေးသွေးကကေဝေပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်တော်မျိုးတော်ရပါ။ပထမဆုံးတင်ဆက်ပေးမှာကတော့ဆုမိုးနေမြေတွေကိုခိုင်မာတိုးတက်အောင်လှုပ်ဆောင်ပြီးနောက်ထပ်ဆုမိုးနေမြေတွေဆက်လက်လှုပ်ဆောင်ကြဖို့အတွက်ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြောကြားလိုက်တဲ့သတင်းမှာကြာကလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးကိုမနေ့ကပြုလုပ်ခဲ့ကြရာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကစုံမှုနယ်မြေတွေကိုခိုင်မာတိုးတက်အောင်လှုပ်ဆောင်ပြီးနောက်ထပ်စုံမှုနယ်မြေတွေဆက်လက်လှုပ်ဆောင်ကြဖို့အတွက်တိုက်တွန်းပြောကြားလိုက်ပါတယ်ယခုမြေပြင်တွင်စုံမိုးနယ်မြေများရရှိနေပြီဖြစ်သည့်အလျော်စွာစုံမိုးနယ်မြေများကိုခိုင်မာတိုးတက်အောင်ဆောင်ရွက်ကြရမည်ဖြစ်ပြီးအခွန်ကောက်ခံမှုများစနစ်တကျဖြည့်စင်ရေးဆောင်ရွက်ကြရန်နဲ့နောက်ထပ်စုံမိုးနယ်မြေများရရှိအောင်ဆက်လက်လှုပ်ဆောင်ကြရမည်ဖြစ်ကြောင်းပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြောကြားလိုက်တာပါဒါ့အပြင်ပြည်ထောင်စုဝန်ကြီးချုပ်ကအုပ်ချုပ်ရေးတရားစီရင်ရေးလုပ်ငန်းတွေအကောင့်ထဲပေါ်ရစ်အတွက်အဓိကထားလှုပ်ဆောင်ဖို့ပြောကြားခဲ့ပါတယ်ပြည်သူတွေအနေနဲ့တနှစ်တာကာလအတွင်းမှာဒုက္ခများစွာကိုကြံ့ကြံ့ခံရင်ဆိုင်ခဲ့ရပြီးဖြစ်တာမို့အကြဖက်ဆရာနာရှင်လက်မှလွတ်မြောက်နိုင်ဖို့အတွက်ဒုတိယနှစ်မှာအပိသက်လှုပ်ဆောင်ကြရမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်ပြည်ထရေးင်းနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွန်ကိုလက်ကမြေပြင်ဆောင်ရွက်ထားချက်တွေနဲ့ပတ်သက်ပြီးပြောကြားခဲ့သလိုစီမံကိန်းဗဏ္ဍာရေးနဲ့ယင်းနှိမ့်နှံ့မှုဝန်ကြီးဌာနဒုတိယပြည်ထောင်စုဝန်ကြီးဦးမင်းစေယျဦးကဗဏ္ဍာရေးကိစ္စအခွင့်အရေးကောက်ခံခြင်းကိစ္စရပ်တွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်အစည်းအဝေးတက်ရောက်လာတဲ့ပြည်ထောင်စုဝန်ကြီးတွေဒုတိယပြည်ထောင်စုဝန်ကြီးတွေနဲ့အတွင်းဝင်တွေကကြားကာလအထူးအုပ်ချုပ်ရေးဒေသအခြေအနေတွေကိုတင်ပြဆွေးနွေးခဲ့ကြပါတယ်။အစည်းအဝေးဆွေးနွေးချက်တွေပေါ်ကြားကာလအုပ်ချုပ်ရေးဆိုင်ရာဆုံးဖြတ်ချက်တွေနဲ့ရှေ့လုပ်ငန်းစဉ်တွေကိုပြည်ထောင်စုဝန်ကြီးချုပ်ကအတည်ပြုပေးခဲ့ပါတယ်။အမျိုးသားညွေရေးအစိုးရကြားကာလဒေသန္တရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးရှင်းမြင်းဆောင်2022ကိုဧပြီလ23ရက်နေ့နနက်10:00နာရီအချိန်မှာကျင်းပပြုလုပ်ခဲ့ရာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းနဲ့အတူပြည်ထောင်စုဝန်ကြီးတွေဒုတိယပြည်ထောင်စုဝန်ကြီးတွေနဲ့အတွင်းဝင်တွေတက်ရောက်ခဲ့ကြပြီးနနက်7:20နာရီမှာအစည်းအဝေးကိုအောင်မြင်စွာရန်နာခဲ့ကြပါတယ်ဆလတ်တင်ဆက်ပေးမှာကတော့ CTM ဝန်ထမ်းတွေကိုထောက်ပံ့ဖို့ရည်ရွယ်ပြီးအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနကပကြီကားတွေကိုကန်ဆယ်မဲ့ဖောက်ပြီးရောင်းချပေးမယ်ဆိုတဲ့တင်မCTM ဝန်ထမ်းတွေကိုထောက်ပံ့ဖို့ရည်ရွယ်ပြီးအမျိုးသားညွေရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနကပကြီကားငါးကားကိုကန်ဆယ်မဲ့ဖောက်ပြီးရောင်းချသွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်ပကြီကားတိုင်းမှာပကြီဆရာရဲ့ခန်းစားချက်ကိုပူတွဲဖော်ပြထားတာဖြစ်ပြီးတော့မဲလက်မှတ်အတွက်နိုင်ငံပေါင်း6နိုင်ငံကနေဝယ်ယူနိုင်တယ်လို့လည်းဆိုထားပါတယ်ဝယ်ယူနိုင်တဲ့နိုင်ငံရဲ့ဈေးနှုန်းတွေကိုလည်းသတ်မှတ်ပေးထားတာတွေ့ရပါတယ်အမေရိကန်နိုင်ငံကကန်ဆာမဲ့သူတွေအတွက်အမေရိကန်ဒေါ်လာ9စင်ကာပူနိုင်ငံအတွက်စင်ကာပူဒေါ်လာ10တောင်ကိုရီးယားနိုင်ငံအတွက်ဝမ်9000ဂျပန်နိုင်ငံအတွက်ယန်1000ထိုင်းနိုင်ငံအတွက်ဘတ်150နဲ့မြန်မာနိုင်ငံအတွက်ချက်1000သတ်မှတ်ထားတာတွေ့ရပါတယ်ကန်ဆာမဲ့လက်မှတ်တွေဝယ်ယူမယ်ဆိုရင်အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနရဲ့ Facebook page မှာဝင်ရောက်ကြည့်ရှုပြီးကန်ဆာနိုင်တယ်လို့လည်းဖော်ပြထားပါတယ်ကန်ဆာမဲ့ဖောက်ပေးတာကိုအဆိုတော် November 2ကပြုလုပ်သွားမှာဖြစ်တယ်လို့လည်းဖော်ပြထားတာတွေ့ရပါတယ်အခုတင်ဆက်ပေးမှာကတော့ຫນွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း1982ဦးအထိရှိနေခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကစာရင်းထုတ်ပြန်လိုက်တဲ့သတင်းမှာ
အကြံပေးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အယက်သားပြည်သူတွေကိုတပ်ဖြတ်ရရှိရမှာဧပြီလ22ရက်နေ့အထိစည်ရင်တွေရကြာဆုံးခဲ့ရသူ1982ဦးအထိရှိပြီဖြစ်တယ်လို့နိုင်ငံရေးအကြံသားများကူညီဆောက်ရှောက်ရေးအသင်း AFP ကထုတ်ပြန်လိုက်ပါတယ်အခုနောက်ဆုံးထုတ်ပြန်လိုက်တဲ့စာရင်းမှာဧပြီလ22ရက်နေ့ရှေ့ပိုင်းကကြာဆုံးခဲ့ရတဲ့စကိုင်းတိုင်းဒေသကြီးဒီဘဲရင်မြို့နယ်မှာအပြစ်မဲ့ပြည်သူ3ဦးရဲ့အချက်လက်တွေကိုထည့်သွင်းထားတာဖြစ်ပြီးတော့လက်ရှိထုတ်ပြန်ထားတဲ့အရေးအတွက်က AAPP ကကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးအမှန်တကယ်ကြာဆုံးသွားသူတွေကလက်ရှိအရေးအတွက်ထပ်ပို့နိုင်တယ်ဆိုပြီးတော့လည်းဖော်ပြထားတာတွေ့ရပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့အမှတ်တမ်းပြုချက်များအရဖေဖော်ဝါရီလ1ရက်နေ့ကနေဧပြီလ5ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း1290ဦးရှိပြီး၎င်းတို့အနက်မှ969ဦးမှာထောင်ဒဏ်ချမှတ်ခြင်းခံထားရတာလည်းဖြစ်ပါတယ်ပြစ်ဒဏ်ကြခံရသူတွေထဲမှာအသက်18နှစ်ယောက်ကလေး2ဦးအပါအဝင်59ဦးကထေဒဏ်ချမှတ်ခြင်းခံထားရသူတွေပါဒါပြင်ဖန်ဝရန်ထုတ်ခြင်းခံထားရတာကြောင့်တိရှောင်နေသူ1989ဦးရဲ့အမည်စာရင်းကိုလည်းတိချားဖော်ပြထားပြီးရင်းတို့အနေမှာမျက်ကွယ်တည်တံချမှတ်ခြင်းခံထားရသူ40ဦးအပါအဝင်120ဦးမှာမျက်ကွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်တည်တံချမှတ်ခံထားရသူစုစုပေါင်း100ဦးရှိထားတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်လွတ်မြောက်လာသူဦးရေအတိအကျနဲ့အမည်စာရင်းမှာချက်ချင်းရရှိဖို့လက်လန်းမမီနိုင်တဲ့အတွက်အတိပြုရန်လိုအပ်နေဆဲဖြစ်ပြီးအတိပြုနိုင်တဲ့အမည်စာရင်းတွေကိုဆက်လက်ဖော်ပြပေးသွားမယ်လို့ဆိုထားပါတယ်။အယက်ဘက်အဖွဲ့အစည်းရဲ့ကောင်းဆောင်တွေအယက်သားတွေတက်ကြွလှုပ်ရှားသူတွေသရင်သမားတွေစီတီအမ်လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပဲအသီးသီးကမြည်သူမဆိုးဖမ်းဆီးထိန်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့နှွေဦးတော်လိုင်းရဲ့ကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်ကြာဆုံးအချက်လက်တွေအတွက်ဆိုရင် fertilitydutchdata/aappb.org email လို့လကောင်းအပန်းစီအချက်လက်တွေအတွက်ဆိုရင် detention.data/aapp.org email တို့လကောင်းတိုက်ရိုက်ပေးဖို့ဆက်သွယ်အကြောင်းကြားနိုင်တယ်လို့ဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ပြည်သူတွေကိုလူအခွင့်အရေးချိုးဖောက်ပြီးဆေးရဆဝတ်မှုတွေလုပ်နေတဲ့အကြမ်းဖက်ဆက်တပ်ကိုအရေးယူဖို့အတွက် GCSB ကတိုက်တွန်းတောင်းဆိုလိုက်တဲ့သတင်းမှာပြည်သူတွေကိုလူအခွင့်အရေးချိုးဖောက်ပြီးဆေးရဆဝတ်မှုတွေလုပ်နေတဲ့အကြမ်းဖက်ဆက်တပ်ကိုအရေးယူဖို့ကုလသမဂ္ဂ ASEAN တရုတ်နဲ့အိန္ဒိယပါဝင်အိန္ဒိယချင်းနိုင်ငံတွေကိုအ мян ဆုံးထိထိရောက်ရောက်ဖိအားပေးဆောင်ရွက်ဖို့အတွက်အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကတိုက်တွန်းတောင်းဆိုထားပါတယ်။တပည့်အင်အားစုတွေပေါ်ကြံဖက်အစ်စ်ကောင်စီရဲ့လူမဆန်စွာဖမ်းဆီးနှိပ်စက်တပ်ဖြတ်နေမှုတွေနဲ့ပတ်သက်ပြီးဧပြီလ23ရက်စွဲနဲ့ထုတ်ပြန်တဲ့သဘောထားထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာပါ။ဒါပြင်ပြည်သူတွေအနေနဲ့လည်းမိမိတို့ရန်သူအဖြစ်ပြစ်မှတ်ထားတိုက်ခိုက်နေတဲ့အကြမ်းဖက်စစ်တပ်နဲ့အကြမ်းဖက်ဆက်ကောင်စီရဲ့လုပ်ရက်တွေကိုမျက်ခြေမပြတ်စောင့်ကြည့်ကာရင်းတို့ကိုအပြည့်အဝအရေးယူနိုင်တဲ့အထိပြက်ပြက်သားသားနဲ့ဆက်လက်ဆန့်ကျင်တော်လှန်ဖို့အတွက်လည်းတိုက်တွန်းထားပါတယ်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီကပြည်သူအာဏာကိုအတင်းအဓမ္မသိမ်းယူခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလမှစတင်ပြီးအာဏာသိမ်းမှုကိုစန့်ကျင်တဲ့ပြည်သူ1290ဦးကိုမတရားဖမ်းဆီးနှိပ်စက်ပြီးအကျဉ်းချခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကဒီမိုကရေစီကိုမီးမျှလိုလားကြောင်းလှုပ်ကြံပုံဖော်ပြီးမျက်နှာပြောင်တိုက်အရှက်မရှိစွာပြောဆိုနေပေမဲ့ဒီမိုကရေစီရဲ့တက်ကြလှုပ်ရှားနေသူတပိတ်အင်အားစုတွေကိုဖမ်းဆီးနှိပ်စက်အကျဉ်းချနေတာယနေ့အချိန်ထိပင်ဖြစ်တယ်လို့လည်းထောက်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကတပိတ်အင်အားစုတွေကိုဖမ်းဆီးရမှာနေအိမ်တွေကိုချိတ်ပိတ်တာကားနဲ့တိုက်ပြီးအကြမ်းဖက်ဖမ်းဆီးတာဖမ်းဆီးခံရသူဒီမိုကရေစီရဲ့တက်ကြလှုပ်ရှားသူတွေကိုစစ်ကြောရေးမှာလူအခွင့်အရေးချိုးဖောက်ပြီးလူမဆန်စွာနှင်းပန်းနှိပ်စက်တာအထူးသဖြင့်အမျိုးသမီးတက်ကြွလှုပ်ရှားသူတွေကိုစောက်ထိုးထားတွဲလောင်းချပြီးနှင်းပန်းနှိပ်စက်တာလူအခွင့်အရေးချိုးပေါက်ဖမ်းဆီးနှိပ်စက်ပြီးနောက်ဆေးရသောမှုမြောက်စွာတတ်ဖြတ်ခဲ့တာတွေကိုကျူးလွန်နေတယ်လို့ဆိုပါတယ်
ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူတွေကိုဖန်ဆီးရမှာဖောက်ခွဲရေးလုပ်ငန်းများမှာအဓိကပံ့ပိုးနေသူတွေသို့မဟုတ်ဖောက်ခွဲရေးပစ္စည်းလက်ဝယ်ရှိသူတွေသို့မဟုတ်ဖောက်ခွဲရေးလုပ်ငန်းတွေကိုပါဝင်နေသူတွေအဖြစ်ဆွဆွဲလှုပ်ကြံပုံဖော်ပြီးညှဉ်းပန်းနှိပ်စက်တပ်ဖြတ်တာစိတ်ရဇဝတ်မှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်လျက်ရှိတဲ့ဆိုပြီးတော့လဲထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဟွာကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာပဲဖြစ်ပါတယ်။စကိုင်းတိုင်းရမပင်ခရိုင်နယ်ကရမပင်အရှိအချမ်းနဲ့ဆလင်ကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်တောင်းကလည်းဒီနေ့မနေ့မှာဆရာနာရှင်စန့်ကျင်ရေး410ရက်မြောက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆရာပြပြည်သူတွေကအတွေးအခေါ်လက်နဲ့တက်ဆင်ကြဆိုတဲ့စာသားကင်ဆွဲပြီးတော့အကြံဖက်ဆင်အာနာရှင်ကြာရှုံးရေးဟစ်ကြွေးတန်တွေနဲ့ဆရာပြချီတက်လှည့်လည်ခဲ့ကြတာပါမကွေးတိုင်းမြိုင်းမြို့နယ်မှာတော်လှန်လူငယ်တွေကအကြံဖက်ဆင်အာနာရှင်စန့်ကျင်ဆရာပြတပိတ်ကိုဒီနေ့မနေ့မှပြုလုပ်ခဲ့ကြပါတယ်ဆရာပြတပိတ်ကိုမြိုင်းမြို့နယ်အခြေခံပညာအထွေထွေတပိတ်ကော်မတီနဲ့ပြည်သူလူထုပူးပေါင်းပြုလုပ်ခဲ့ကြတာဖြစ်ပြီးတော့ဘုံရန်သူကိုမျက်ချင်မပြတ်စေနဲ့ဒေါ်လာရေးကိုအာယုံဆိုင်ကြဒေါ်လာရေးပိသားအောင်အားဆိုင်ကြစာသားတွေကိုဂိုင်းဆောင်ပြီးတော့မှဆန္ဒပြတပိတ်လှည့်လည်ခဲ့ကြတာဖြစ်ပါတယ်တောင်ကိုရီးယားနိုင်ငံချမ်ဝမ်မြို့မှာတေကူးဆရာတော်ဦးဆောင်ပြီးတော့ဆရာနာရှင်စန့်ကျင်ရင်နဲ့ငြိမ်းချမ်းရေးဆုတောင်းပွဲကိုဒီနေ့မနေ့မှပြုလုပ်ခဲ့ကြပါတယ်ဒီနေ့ပြုလုပ်တဲ့ဆန္ဒပြပွဲကိုအကြိမ်60မြောက်အဖြစ်ကိုရီးယားမြန်မာပူးပေါင်းဆန္ဒပြပွဲပြုလုပ်ခဲ့တာဖြစ်တယ်လို့လည်းဆိုထားပါတယ်။ဆန္ဒပြသပိတ်အပီမှာတဲကူးမြို့ငိမ့်ချရေးဆူတောင်းပွဲကိုတဲကူးဆရာတော်ကဦးဆောင်ပြီးပြုလုပ်ခဲ့ကြတာပါ။စကိုင်းတိုင်းရွှေဘိုမြို့နယ်ရဲ့ကျေးရွာတရွာကလည်းအကြံဖတ်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြသပိတ်ကိုဒီနေ့မနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေအမျိုးသားညိုရေးအစိုးရကိုထောက်ခံတဲ့စာသားတွေကိုကင်ဆောင်ထားသလိုအကြံဖက်ဆရာနာရှင်စန့်ကျင်ဟစ်ကြွေးတန်တွေနဲ့ပြုလုပ်ခဲ့ကြတာပါဒါကတော့ဧပြီလ24ရက်နေ့သတင်းတွေနဲ့ပြန်ပြောလိုက်မယ်เนาะဒါကတော့ဧပြီလ24ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ပြည်သူပြည်သားအပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့တာပါတယ်။ယခုတစ်ပတ်အတွင်းဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကျဉ်းချုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးသတင်းအနေနဲ့ PDF တွေနဲ့မဟာမိတ်တွေကကြီးလက်ဒေတာတော်တော်များများကိုထိန်းချုပ်ထားနိုင်ပြီးမျိုးပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားနိုင်ပြီဖြစ်တယ်လို့ယာယီသမရဒူဝါလက်ရှိလာကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်။မျိုးသားညီညွတ်ရေးအစိုးရဦးဆောင်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့မဟာမိတ်တွေတိုင်းရင်းသားလက်နက်ကိုင်တွေကကြေးလက်ဒေသတော်တော်များများကိုထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့မျိုးပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားပြီဖြစ်တယ်လို့ယာယီသမရဒူဝါလက်ရှိလာက AP 16ရက်မှာပြည်သူတွေကိုအသိပေးပြောကြားလိုက်ပါတယ်။မျိုးသားညီညွတ်ရေးအစိုးရအနေနဲ့ထိန်းချုပ်ထားနိုင်တဲ့လူမျိုးနယ်မြေတွေမှာဂျားကာလာအုပ်ချုပ်ရေးနဲ့အသွင်ကူးပြောင်းရေးကာလာတရားစီရင်ရေးယန္တရားတွေကိုဒေသခံတွေရဲ့ကုညီထောက်ပံ့မှုနဲ့မဟာမိတ်တွေရဲ့ပူးပေါင်းဆောင်ရွက်မှုတွေနဲ့အတူစတင်ခေါင်းထွက်ဖို့စတောင်ရွက်နေပြီဖြစ်တယ်လို့လည်းယာယီသမရကြီးကပြောကြားထားပါဗျ။အဆုံးသတ်ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရကတိုင်းရင်းသားအဖွဲ့အစည်းတွေနဲ့အတူအပြန်အလှန်ယုံကြည်မှုတွေကိုတည်ဆောက်ထားနိုင်ပြီးပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေတယ်လို့ဆိုထားပါဗျ။ကြံရှိနေသေးတဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့လည်းညီညွတ်မှုကိုဆက်လက်တည်ဆောက်နိုင်အောင်အစဉ်မပြတ်ကြိုးစားနေတယ်လို့လည်းယာယီသမရကပြောကြားထားပါဗျ။ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြည်သူ့ရင်ဝင်ခိုးလုံလာသူတပေါင်းနီးပါးတိရှိထားပြီးအကြောင်းမျိုးမျိုးကြောင့်အပြစ်မထွက်ပဲအတွင်းမှနေပြီးသတင်းချက်လက်ပို့ပေးနေသူများစွာရှိရဲလို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားထားတဲ့သတင်းပဲဖြစ်ပါတယ်။အကြမ်းဖက်ကောင်းဆောင်မင်းအောင်လှိုင်လက်အောက်မှာတာဝန်မထမ်းဆောင်ကျင်တော့ပဲပြည်သူ့ရင်ဝင်ခိုးလုံလာတဲ့စစ်သားနဲ့ရဲအရေးအတွက်တပေါင်းနီးပါးတိရှိထားပြီးတော့အကြောင်းမျိုးမျိုးကြောင့်အပြစ်မထွက်ပဲအတွင်းမှနေပြီးသတင်းချက်လက်ပို့ပေးနေသူများစွာရှိရဲလို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းက AP 16ရက်မှာပြည်ထောင်စုလွှတ်တော်ကိုတင်သွင်းတဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့တနှစ်ပြည့်အစည်းအဝေးခန့်ချက်ထဲမှာထည့်သွင်းပြောကြားလိုက်ပါတယ်
အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကပြည်အောင်စုလွှတ်တော်ကိုစီရေးနိုင်ငံခြားရေးစီးပွားရေးလူမှုရေးနဲ့နိုင်ငံရေးအစရှိတဲ့တော်လန်ရေးထောက်တိုင်ငါးခုသတ်မှတ်ပြီးတော့လေးလေးနက်နက်စီမံဆောင်ရွက်နေတဲ့ကိစ္စတွေကိုတင်ပြခဲ့ရလို့ဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်အနေနဲ့လက်နက်ပြည့်စုံမှုအတွက်ကစိန်ခေါ်မှုတရက်လိုရှိနေသေးဖြစ်ပြီးအကြမ်းဖက်စစ်တပ်ရဲ့လူမျိုးတုံးတစ်ဖက်မှုအပါအဝင်စစ်ရာဇဝတ်များအလုံးကိုနိုင်ငံတကာကအရေးယူနိုင်ရေးအတွက်လည်းပြည်တွင်းပြည်ပအဖွဲ့အစည်းတွေနဲ့အတူဆောင်ရွက်လျက်ရှိနေတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောပါတယ်။အခြားဆက်ဆက်လုပ်ငန်းစဉ်ကြီးတွေဖြစ်တဲ့စစ်ကောင်စီကိုစီးပွားရေးတန်ခတ်အရေးယူနိုင်ရေးကိုကိုဗစ်ကာကွယ်ရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရယူနိုင်ရေးတော်လှန်ရေးအတွက်လိုအပ်တဲ့ဗန္ဒာငွေရှာဖွေရေးတွေကိုလည်းဝင်ကြီးခန္ဓာတွေအကြားနီးကပ်စွာပူးပေါင်းချိတ်ဆက်ဆောင်ရွက်နေတယ်လို့လည်းဆက်လက်ပြောကြားထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကာကွယ်ရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးရီမွန်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိရာရှေ့တန်းကိုတော်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိရာရှေ့တန်းစစ်နေတွင်ကို AP 16ရက်တကြံအကြက်နေမှာတွေ့ရောက်စစ်ဆေးမှုပြုခဲ့ရဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကတနိုင်ငံလုံးအတိုင်းအတာနဲ့နေမြေစိုးမိုးထားမှုဧရိယာ50ရာခိုင်နှုန်းထိရှိထားတယ်ဆိုပြီးတော့လည်းတရားဝင်ထုတ်ပြောလိုက်ပြီးလည်းဖြစ်ပါတယ်။ယာယီသမရဒူဝါလက်ရှိလကလည်းလွတ်မြောက်နေမြေတွေမှာဂျားကာလာအုပ်ချုပ်မှုနဲ့တရားစီရင်ရေးတို့အတွက်လှုပ်ဆောင်နေတယ်ဆိုပြီးနိုင်ငံတော်အခြေပြုမေးခွန်းမှာထည့်သွင်းပြောကြားထားပါတယ်။အမျိုးသားညီညွတ်ရေးတစ်နှစ်ပြည့်သတင်းထုတ်ပြန်ချက်မှာမြန်မာနိုင်ငံရဲ့နေမြေ50ရာခိုင်နှုန်းနီးပါးကိုပြည်သူ့ကာကွယ်ရေးတပ်တွေတိုင်းရင်းသားတော်လှန်ရေးတပ်တွေဒေသကာကွယ်ရေးတပ်တွေကအစိုးမိုးထိန်းချုပ်နိုင်ပြီဆိုတာကိုလည်းတရားဝင်ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။ဆက်လက်ပြီးဖော်ပြမယ့်သတင်းကတော့အသုံးပြုခဲ့တဲ့ slogan ပေါ့အနောက်ရှက်ဖြစ်ခဲ့ရတဲ့သူတွေကိုတောင်းပန်ပါတယ်လို့ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်။ညူယောက်မြို့ကမြန်မာတိုင်းရင်းသားပြည်သူတွေနဲ့တွေ့ဆုံခဲ့တဲ့ပွဲမှာအသုံးပြုခဲ့တဲ့ slogan အပေါ်စိတ်နှောက်ရှက်ဖြစ်ခဲ့ရတဲ့သူတွေရှိရင်တောင်းပန်ပါတယ်ဆိုတာနဲ့ဝေဖန်ကြံပြုချက်ပေါ်ကျေးဇူးတင်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးတွေနဲ့ညူယောက်မြို့ရောက်မြန်မာတိုင်းရင်းသားပြည်သူတွေနဲ့တွေ့ဆုံပွဲကိုစီစဉ်သူတွေအနေနဲ့နိုင်ငံတကာအစိုးရအတွက်ရည်ရွယ်ပြီးတော့အခုလိုမျိုး slogan ကိုအသုံးပြုတာဖြစ်နိုင်ပါတယ်ဆိုပြီးတော့လည်းဥအောင်မျိုးမင်းကပြောထားပါဗျ။ညိုသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးတွေနဲ့ New York မြို့မြန်မာမိသားစုဝင်တွေအကြားတွေ့ဆုံပွဲကို New York မှာမြန်မာပြည်ပတိုင်းရင်းသားတရားကျော်တက်ရောက်ခဲ့ကြပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တမန်တော်ရုံပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တောင်းဝန်ပေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။မြန်မာညီညွတ်ရေးအစိုးရနိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တောင်းဝန်ပေးလိုက်တယ်လို့ယာယီသမ္မတဒူဝါလက်ရှိလာကကြေညာချက်အမှတ်၈မြင်းဆောင်2022နဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။မြန်မာညီညွတ်ရေးအစိုးရနိုင်ငံတော်သမ္မတရုံးအနေနဲ့ပြည်သူလူထုနိုင်ငံတကာအသိုင်းအဝိုင်းတို့နဲ့ပုံမှန်ချိတ်ဆက်ကအချိန်နဲ့တပြင်းညီသတင်းစကားပေးနိုင်ရန်အတွက်နိုင်ငံတော်သမ္မတရုံးပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တောင်းဝန်ပေးလိုက်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။သမရာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကိုဆက်သွယ်မယ်ဆိုရင်ကျော်စော @nugmyanmar.org မှာတစင်ဆက်သွယ်ချိတ်ဆက်နိုင်တယ်ဆိုပြီးတော့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဆက်လက်ဖော်ပြပေးမယ့်သတင်းကတော့ကရင်အမျိုးသားအစည်းအရုံးကပထမဆုံးအကြိမ်ဖြစ်တဲ့ကိုရိုင်းစီမံခန့်ခွဲနိုင်တဲ့နယ်မြေ၅ခုကိုထုတ်ပြန်လိုက်တဲ့သတင်းပဲဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ဗဟိုမြေယာကော်မတီကကရင်တမိုင်းမှာပထမဆုံးအဖြစ်နဲ့ဌာနေကရင်လူမျိုးစုတွေရဲ့ကိုယ်တိုင်စီမံခန့်ခွဲနိုင်တဲ့ဒေတာအခေါ်ကော်နေမြင်၅ခုကို AB 14ရက်ကထုတ်ပြန်ကြေညာလိုက်ပါတယ်။ KNU ခရိုင်နယ်မြေ၅ခုဖြစ်တဲ့တာငူခရိုင်အတွင်းမှာခိုးပွဲတဲကော၊မွီးလိုခဲတဲကော၊ကော်ယော်မူပဲ၊ကော်မူလာဟိနဲ့မူတရဖာဝန်ခရိုင်အတွင်းမှာကော်တေကူစတဲ့ကော်နေမြင်၅ခုကို KNU ရဲ့အသိမှတ်ပြုမှုနဲ့တရားဝင်ပိုင်ဆိုင်စီမံခန့်ခွဲခွင့်လက်မှတ်ကိုပေးရခဲ့တာဖြစ်တယ်လို့ KIC သတင်းဌာနကဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့နယ်မြေတပ်မဟာ၅အတွင်းမှာ15ရက်အတွင်းတိုက်ပွဲ148ကြိမ်ဖြစ်ပွားပြီးအကြမ်းဖက်စစ်တပ်ကတပ်ခွဲမှု၁ရောက်အပါဝင်82ရောက်သေဆုံးခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကရင်မျိုးသားအစည်းအရုံး KNU နယ်မြေတပ်မဟာ၅အတွင်းမှာ15ရက်အတွင်းတိုက်ပွဲပေါင်း184ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကတပ်ခွဲမှု၁ရောက်အပါဝင်82ရောက်သေဆုံးခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာတော့မူတရခရိုင်တပ်မဟာ၅ထိန်းချုပ်နယ်မြေအတွင်းမှာ APD ရဲ့နေ့ကနေ15ရက်အတွင်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့အကြားပစ်ခတ်တိုက်ခိုက်မှုပေါင်း184ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်မှ82ရောက်သေဆုံးက44ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်သေဆုံးသွားတဲ့သူတွေထဲမှာအကြမ်းဖက်စစ်တပ်ရဲ့တပ်ခွဲမှု၁ရောက်
တချက်ကြီးတယောက်ပါဝင်တယ်လို့ဖော်ပြထားပြီးစကားသုံးစီးကိုလည်းကရင်မျိုးသားလူမျိုးရေးတက်မတော်မှဖြတ်စည်းနိုင်ခဲ့တယ်လို့ဆိုထားပါတယ်။ကရင်မျိုးသားလူမျိုးရေးတက်မတော်ဘက်ကတော့တိုင်းပြည်နဲ့လူမျိုးအတွက်တဦးအသက်ဆုံးခဲ့ရပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အေပီလ၁ရက်နေ့မှ၁၅ရက်နေ့အထိ၁၅ရက်အတွင်းအာနာသိန်းစစ်ကောင်စီရဲ့တပ်တွေကလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်မှုပေါင်းအလုံး340ကျော်ရှိခဲ့ပြီးအပြစ်မဲ့ပြည်သူလူထု2ဦးထိခိုက်သေဆုံးခဲ့ရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ KNU တထုံခရိုင်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနှစ်ခုကို3ရက်အတွင်းဆုတ်ခွာဖို့ KNDO တရင်နှစ်ကကြေညာခဲ့ပြီးမဆုတ်ခွာရင်စီရေးရအေးအေးယူမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။ကရင်မျိုးသားစီယုံ KNU တထုံခရိုင်တပ်မဟာ1ကရင်မျိုးသားကာကွယ်ရေးတပ် KNDO တရင်နှစ်နေမြေမှာရှိတဲ့စစ်ကောင်စီတပ်စခန်းနှစ်ခုကိုလာမယ့်3ရက်အတွင်းစခန်းကနေဆုတ်ခွာပေးရမယ်လို့ KNDO တရင်နှစ်က AP20 ရက်မှာထုတ်ပြန်ကြေညာလိုက်ပါတယ်။အဲ့ဒီနေမြေမှာတပ်ဆွဲနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့၄ K စခန်းနဲ့ဝင်းတာပန်စခန်းတို့ကို AP23 ရက်ညနေ6နာရီနောက်ဆုံးထားပြီးထွက်ခွာဖို့တတိပေးခဲ့တာဖြစ်ပါတယ်။တကယ်လို့နယ်မြေအတွင်းကျူးကျော်နေထိုင်တဲ့စခန်းတွေဆုတ်ခွာခြင်းမပြုရင်စီရေးရထိရောက်စွာရည်ယူသွားမယ်လို့ကြေညာချက်မှာပါရှိပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်အနေနဲ့ KNDO နဲ့ပူးပေါင်းလို့ရင်တတ်မှတ်ရမတိုင်မီဆက်သွယ်ဖို့ကြေညာချက်မှာအတိပေးထားသလိုထွက်ခွာလို့ရင်လည်းထွက်ခွာရန်လမ်းကြောင်းနဲ့အချိန်အားတိကျစွာကြိုတင်ညှိနှိုင်းဖို့ကြေညာထားပါရယ်နယ်မြေအတွင်းယခုကဲ့သို့ထုတ်ပြန်ထားပြီဖြစ်လို့နနက်6နာရီမှည6နာရီအတွင်းသွာလာခွင့်ရအထူးဂရုစိုက်ဖို့လည်း KNDO ကတတိပေးထားပါရယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနိုင်ငံအနှံ့အပြားရှိတိုင်းရင်းသားပြည်သူလူထုအပေါ်ဖမ်းဆီးတပ်ဖြတ်တာမျက်မှန်းနှိပ်စက်တာအိမ်အောင်တဲနဲ့ကလေးတငယ်တွေပါမကြမ်းမတင်းကျင်တာအိုးအိမ်စည်းစိမ်တွေကိုမထင်ရင်မထင်လို့မီးရှို့ဖျက်ဆီးတာစတဲ့လူသားမဆန်တဲ့ကိစ္စရပ်တွေပြုလုပ်နေတာတွေ့ရလို့မိမိတို့နေမြေအတွင်းလုံးဝနေထိုင်ခွင့်မပြုနိုင်ဘူးလို့ KNDO ကကြေညာခဲ့ပါတယ်။ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဆရာဦးကျော်စိုးမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။အခုတို့ PPTV ကိုအင်တာဗျူးခင်ပေးတဲ့အတွက်ဆရာကျေးဇူးထူးတင်ရှိပါတယ်။အမျိုးသားညွတ်ရေးအဖွဲ့အစည်းဖွဲ့စည်းတာတစ်နှစ်ပြည့်တဲ့နေ့မှာပဲဆရာကိုသမရယုံကတော်ရေးဆိုခဲ့ရှိသူအဖြစ်အခန့်အလိုက်တာတွေ့ရပါတယ်ရှင်။အဲ့ဒီတော့ဆရာကိုလေပထမဆုံးအနေနဲ့မေးချင်တဲ့မေးခွန်းလေးကတော့ဆရာရဲ့နိုင်ငံရေးဖြတ်သန်းမှုနဲ့အခုလို NUG သမရကျော်ရေးစေဝင်ရှိသူအဖြစ်တာဝန်ယူဖြစ်ပုံပြည်သူတွေသိအောင်ပြောပြပါအောင်ဆရာဟုတ်ကဲ့ကျေးဇူးပါဟောကျွန်တော်နိုင်ငံရေးဖြတ်သန်းမှုဆိုတော့ကျွန်တော်နိုင်ငံရေးသမားလည်းမဟုတ်ပါဘူးကျွန်တော်ကပြည်သူတွေကပြည်သူတယောက်ပါခင်ဗျာကျွန်တော်ပြည်သူတွေကပြည်သူတယောက်အတိုင်းပဲဒီစစ်အာဏာရှင်စနစ်အဆက်ဆက်မှာအပြိနှိမ်ခံခဲ့ရတာကိုမကျေနပ်ခဲ့ဘူးဟောအခွင့်ရသလိုလည်းတော်လှန်ခဲ့ကြတယ်ပြည်သူတွေတော်လှန်ခဲ့တယ်လို့ပဲအဲ့လိုမှပါခဲ့ကြပါခဲ့ပါလေတော့88နောက်ပိုင်းမှာဒီပေါက်မှာပညာဆက်တင်ပါတယ်ပညာဆက်တင်လည်းပြီးတော့ဟိုလောက်ကလည်းလုပ်ပါတယ်ပြီးတော့ညီမနိုင်ငံကလည်းစဉ်ဆက်မပြတ်ဆက်လက်ဆောင်ရွက်ကူညီခဲ့တယ်နောက်ပြီးတော့ဒီတွင်းမှာဟိုဘယ်လိုပြောမလဲဆိုတော့ဟိုသွားလိုက်လာလိုက်ပေါ့နော်သွားလိုက်လာလိုက်လို့လောက်ကန်ခဲ့တယ်ဆောင်ရွက်တယ်နောက်ပြီးတော့ကျွန်တော်အနေနဲ့လည်းအတိုင်းတာတစ်ခုထိလည်းဟို professionally ကျွန်တော်ဆိုရင်နိုင်ငံတကာအဖွဲ့အစည်းတွေမှာဒီ senior management အနေနဲ့လုပ်ပါတယ်လုပ်ကင်ဆောင်ရပါတယ်နောက်အဲ့ဒီတစ်ချိန်တည်းမှာလည်းကျွန်တော် democracy အင်အားစုတွေမှာလည်းထိဆက်ပြီးတော့ဆောင်ရွက်ခဲ့တယ်ဆောင်ရွက်ရဲဆောင်ရွက်နေတယ်အများအားဖြင့်လုပ်ခဲ့ပါတယ်အများအားဖြင့်နောက်တန်းကလုပ်တာပါဆိုပြည်သူခုနကပြောသလိုပြည်သူတရားပြည်သူတရားအနေနဲ့ပါအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်က1962ခုနှစ်ကစပြီးတရားဝင်ရှိလာခဲ့တာကျွန်တော်တို့ရဲ့ generation ကျွန်တော်တို့အဖေအမေ generation တွေ
ော်နေစလာခဲ့တယ်။ကျွန်တော် generation မှာကြတော့88ဆိုတဲ့ရေခင်အကြီးပေါ်တယ်ဒီမတိုင်ခင်ကလည်းဒီမခံမရနိုင်တဲ့အထူးသဖြင့်ကျောင်းသားလူငယ်တွေအားလုံးပြီးတော့ဥဆောင်တဲ့စန့်ကျင်ပွဲတွေဖြစ်တဲ့အမြဲတမ်းရရဆက်ဆက်အဖိနှိတ်ခံရရတယ်။ကျွန်တော်မျက်မြင်ကိုတွေ့ကြုံခဲ့တာကြတော့88ဆိုတဲ့ဟာပေါ့နော်။ဆိုတော့အဲဒီမှာဒီစစ်အာဏာရှင်စနစ်ရဲ့ရက်ဆက်ကြံကြုတ်တဲ့ဟာမြို့ပေါ်မှာပြည်သူတွေကျွန်တော်တို့ကမြို့ပေါ်ပြည်သူတွေဖြစ်တဲ့အခါမျက်မြင်ကြုံတွေ့ခဲ့တယ်။အဲမှာဘယ်တော့ရက်ဆက်ကြံကြုတ်လဲဆိုတာသိခဲ့ကြပေါ့။အဲမှာလည်းမြို့မြို့အကြောင်းမြို့မြို့နဲ့တော့မြို့မြို့ဆက်လက်ပြီးတော့တိုက်ပွဲမှုထဲကြတယ်။နောက်ပိုင်းမှာဒီစက္ကူမကူကာလာဖြစ်ခဲ့တယ်။ကျွန်တော်တို့အကုန်လုံးဝင်းတာခဲ့ကြတယ်၊ကျော်ခဲ့ကြတယ်။ဆိုတော့အဲ့ဟိုရေကောက်ပွဲ2008ဖွဲ့စည်းပုံမကြိုက်ပေမဲ့2008ဖွဲ့စည်းပုံတဲ့အောက်ကနေပြီးတော့ဒီကောက်ပဲဖြစ်လာခဲ့ပြီးတော့ကျွန်တော်တို့ရပြည်သူအစိုးရကိုဖွဲ့စည်းနိုင်ခဲ့တယ်။အားလုံးတို့ကတော့တိုင်းပြည်ကြီးအောင်မှန်ကန်တဲ့လမ်းကြောင်းကိုရောက်နေပြီးတကယ်လည်းပံ့ပိုးခဲ့ပါခဲ့။မပြေစုံခဲ့ပေမဲ့လည်းတိုင်းပြည်မှာပြည်သူလူထုတွေအထက်အယောက်လွမြောက်မှုရှိခဲ့တယ်။အောင်မြင်မှုတွေရခဲ့ကြတယ်။နောက်ပြည်စည်းပွားရေးအသီးပွင့်တွေလည်းခံစားခဲ့ကြတယ်။ပညာရေးအသီးပွင့်တွေလည်းစပြီးတော့မြင်ရောက်ခဲ့ပြီးတော့ဟိုကြုံတွေ့ခဲ့ကြတယ်။ဆိုတော့အဲ့ဒီလမ်းကြောင်းမှာရောက်နေတော့ဟာကျွန်တော်တို့အနေနဲ့ဆက်ပြီးတော့ဒီမိုကရေစီအပြည့်အဝရဖို့မြန်မာနိုင်ငံမှာပြန်လည်ဒီ National Reconciliation ဆိုတဲ့ဟာဖြစ်ဖို့တိုင်းရင်းသားတွေနဲ့ယုံကြည်မှုတည်ဆောက်ဖို့လမ်းကြောင်းကကျမ်းပြီမဲ့လမ်းကြောင်းမှရောက်နေတဲ့အချိန်မှာဒီမိဂရက်နစ်ဖေဗရူလာ10ရက်နေ့မှာစစ်တပ်ကတခါအာဏာသိမ်းတော်ကြုံခဲ့ရပြန်ဟုတ်ဆိုတော့ကိုရိုးတွေအားလုံးကတော့တိုင်းပြည်ကိုမျိုးတိုးတက်ဖို့အတွက်အားလုံးဝမ်းဝမ်းပြီးတော့ဆောင်ရွက်ဖို့အားတန်နေလှုပ်လဲလှုပ်ကန်နေကြတဲ့အချိန်မှာအဲ့လိုဖြစ်တော့ပြည်သူတွေအထူးဖြင့်လူငယ်လေးတွေ generation Z တွေကနေပြီးမခံမရနိုင်ဖြစ်ဆိုတော့တိုင်းပြည်မှာနောက်တစ်ခါပြန်ကြုံတွေ့ခဲ့တာ88တဲ့ပို့ပြီးတော့ကျင်းထန်တဲ့လူထုအုံကြွားမှုပေါ့နော်ဒီတိုင်းပြည်လုံးငင်းကြောက်စွာဆန္ဒပြခဲ့ကြတယ်အလွာပေါင်းစုံကပါခဲ့ကြတယ်အသက်ပေါင်းစုံကလေးအားစလူကြီးအထိပြီးတော့ကမှတစ်ခါအရင်ထပ်ပူပြီးရဆက်ချမ်းကြုတ်တဲ့ဖိနှင်းမှုတကဘာလုံးကမြန်မာနိုင်ငံဒီမကတကဘာလုံးကမြင်တွေ့ခဲ့ကြပြီ။အခုတော့အားလုံးပြည်တဲ့အတိုင်းဒေါ်လန်ခုကန်တဲ့အနေထားကိုတောက်လာခဲ့တယ်။ Resistance Forces တွေပေါ့။ဆိုတော့ကျွန်တော်အနေနဲ့ကတော့ဘယ်တော့လောကပြန်ပြီးခေါ်မယ်ဆို။ဘာနိုင်ငံရေး background ပဲလို့လဲဆို။ဘာနိုင်ငံရေး background တော့မရှိပါဘူး။ပြည်သူတွေကပြည်သူတယောက်ပါ။အဲ့ဒီခါမှာဒီမျိုးကြုံတွေ့တဲ့ခါကျဒီလူငယ်လေးတွေလို့အားလုံးအများပြည်သူလို့ပဲကိုယ်အနေနဲ့တက်တနင်္လာနေ့ဖက်ကနေပြီးတော့ဝိုင်းဝန်းပြီးတော့မြန်မာနိုင်ငံမှာအားလုံးတူတွဲငြိမ်းချမ်းရေးနဲ့တာဝန်ဝတ်ပုံကြီးရောက်ဖို့ပရဒီမိုကရေစီဖြစ်ဖို့အတွက်ဆိုတဲ့ခံကဏ္ဍလုပ်ဖို့အတွက်ကျွန်တော်နိုင်ငံတော်သမ္မတယုံမှာကျွန်တော်ကူညီဆောင်ရွက်ပေးခဲ့ပေးနေခဲ့ပါတယ်ဆောက်ပြီးတော့ဆောင်ရွက်ပေးခဲ့ယာယီသမ္မတကြီးဂျုံမှာတောင်းပန်ကြတဲ့ပေးတဲ့တောင်းဝန်ယူပြီးတော့လုပ်နေခဲ့ပါတယ်ဆိုတော့အဲ့ဒါကျွန်တော် background လေးပါဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာနောက်ထပ်မေးခွန်းလေးဒီနေ့တစ်ခုမေးချင်ပါတယ်ဆရာ။ဆရာကိုခန့်အပ်တာဝန်ပေးထားတဲ့စာထဲမှာသူပြည်သူလူထုနဲ့နိုင်ငံတကာအတိုင်းဝိုင်းတို့နဲ့ပိုမိုချိတ်ဆက်ကအချိန်နဲ့တပြေးညီသတင်းစကားပေးနိုင်ရန်အတွက်ဆိုပြီးတော့ရေးထားတာတွေ့ရပါတယ်ဆရာ။ဆိုအဲ့ဒီတော့ဆရာအနေနဲ့ဒီတာဝန်ကိုခြေဝင်စေဖို့အတွက်ဒီ NUG နဲ့ပြည်သူအကြားဒီ NUG နဲ့နိုင်ငံတကာအတိုင်းဝိုင်းအကြားမှာပိုမိုအားကောင်းတဲ့ချိတ်ဆက်မှုတွေရရှိစေဖို့အတွက်ဆရာဗာရီများပြင်ဆင်လုပ်ဆောင်ကောင်းမှာဖြစ်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဟိုဘောတော့လေအလုပ်မျိုးဆိုပဲဒီနိုင်ငံရေးမတွေမဟုတ်ပါဘူးတော်လှန်ရေးမတွေမဟုတ်ပါဘူးဒီစီးပွားရေးလုပ်ငန်းတွေဖြစ်ဖြစ်ဟာအလုပ်မျိုးဆိုဒီ communication ပေါ့နော် communication အကြီးဆုံးကဏ္ဍတစ်ခုပါဘာလို့ဆိုတော့အဖြစ်မှန်ကိုကိုယ့်ရဲ့ stake ကိုတော့ဟာစီးပွားရေးသမားဆိုရင်လေကိုယ့်ရဲ့ client တွေသူ့ကိုအပြည့်မှန်ကိုတည်ဖို့လောက်ကနဲ့တည်င်းမှန်ပေးဖို့အဲ့ဒါကြီးအရေးကြီးပါတယ်။ဒါအဖွဲ့ကြီးတစ်ခုဆိုရင်လည်းအဲ့ဒီတိုင်းပဲ။နောက်အစိုးရတစ်ဖွဲ့အနေနဲ့ဆိုတော့အရင်အရေးကြီးပါတယ်။ stakeholder ဆိုရင်အစိုးရဖွဲ့နေတဲ့ stakeholder ဆိုတော့ပြည်သူလူထုပါ။အရေးကြီးဆုံးပါ။ပြီးတော့ကိုယ်ဝန်ပေးနေတဲ့မိတ်ဆွေတွေဒီတွင်ဒီပါမိတ်ဆွေတွေနိုင်ငံတွေရှိတယ်အဖွဲ့အစည်းတွေရှိတယ်။သူတို့နဲ့ချိတ်ဆက်နေဖို့ကအများကြီးအရေးကြီးပါတယ်။နောက်ပြီးတော့မမှန်တဲ့စကားတွေမမှန်တဲ့ information တွေမဟုတ်ဘဲနဲ့မှန်ကန်တဲ့အဖြစ်မှန်တွေပြောခြင်းအားဖြင့်ဒီမှာလုပ်နေတဲ့အလုပ်ကိုအောင်မြင်ဒီပုဂ္ဂလိကလုပ်ငန်းတွေဖြစ်ဖြစ်စီးပွားရေးလုပ်ငန်းတွေဖြစ်ဖြစ်စီးပွားရေးမှာအောင်မြင်
အစိုးရအဖွဲ့အနေနဲ့ဆိုရင်အစိုးရအဖွဲ့လုပ်ငန်းစောင့်တာတွေအောင်ဆိုတော့အဲ့ဒီအတွက်ကအရေးကြီးဆုံးကဏ္ဍတစ်ခုလို့ဖြစ်ပါတယ်။တော့ပြောမဟုတ်တာပြောနေရင်လူကလည်းယုံကြည်တော့မဟုတ်ဘူးပေါ့နော်။သိကြပါလားမဟုတ်တာပြောနေတဲ့ဆိုရင်ခါသားတွေလုပ်နေကြတယ်။ဆိုတော့ဒီကျွန်တော်တို့ဟို NUG အစိုးရကြတော့ကျွန်တော်တို့ဖွင့်ပါဒီ communication ကိုအားဆိုင်ပြီးတော့လုပ်ဖို့အားနည်းခဲ့တဲ့ခံကဏ္ဍလည်းရှိခဲ့ပါတက်နိုင်တဲ့အပိုင်းတွေကလုပ်နေကြတယ်အခုချိန်မှာကျတော့ဒီ communication behavior strategy ထားပြီးတော့စပြီးတော့လုပ်ကြပြီပေါ့နော်ဒီ cabinet ဆုံးချက်ရကျွန်တော်က public relation committee ဆိုပြီးတော့ဖွဲ့ထားတာရှိပါတယ် public relation committee မှာဆိုရင်ဝန်ကြီးတွေလည်းပါပါတယ်တက်ဟိုတက်ကျွမ်းတဲ့ပညာရှင်တွေအပြင်အပုဂ္ဂိုလ်တွေလည်းပါပါတယ်ဘာလဲဆိုတော့ဒီအစိုးရဖွဲ့ကချပ်ပြီးထားတဲ့လမ်းညွှန်ချက်တိုင်းငွား view ကကြကြနဲ့ဘယ်လိုလုပ်ဒီလူထုကိုပေးဖို့ strategy တွေ view တွေဘယ်လိုချပြီးလုပ်လုပ်ငန်းစဉ်ဘယ်လိုချပြီးလုပ်လဲဆိုတော့ပြီးတော့ team လို့တော့တိုင်ပင်လမ်းညွှန်ပေးပါပြီးတော့ကျွန်တော် press secretary team ဆိုပြီးတော့ထားပါတယ် press secretary team ဆိုပုံနဲ့ press secretary တွေကလည်းဒီလူထုနဲ့ချိတ်ဆက်ပေးဖို့ media နဲ့ချိတ်ဆက်ပေးဖို့လူထုကို media နဲ့တစ်ဆင့်ပြတင်းမှန်တွေကိုတင်ပြပေးဖို့ဆွေးနွေးပေးဖို့လူထုရဲ့အမြင်ကိုတခါမေးမြန်းဖို့ဒီ press secretary team ကနေပြီးတော့စီစဉ်ဆောင်ရွက်ပေးမယ်။တော့ event ပြပေါ့နော်။ဆိုတော့ press secretary team ကဒီပေါ်မှုတရားတစ်ခုအနေနဲ့ဆောင်ရွက်ပေးမယ်။ထို့နည်းတစ်ကောင်းမှာဒီအစိုးရအဖွဲ့တစ်ဖွဲ့အနေနဲ့ကြတော့ကြော်ရေးဆိုခွင့်ရှိသူရှိတင်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဆိုတော့ဆုံးဖြတ်ချက်အစိုးရရဲ့ဆုံးဖြတ်ချက်ရဆိုရင်ကျွန်တော်တို့အစိုးရအဖွဲ့ရဲ့ကြော်ရေးဆိုခွင့်ရှိသူနေတဲ့ဝန်ကြီးဒေါက်တာဆာဆာရှိပါတယ်။နောက်ဝန်ကြီးဦးထင်လင်းအောင်ရှိပါတယ်။ဆိုတော့သူတို့မျိုးကအစိုးရအဖွဲ့ရဲ့ joy school ရှိသူနဲ့တောင်းဝင်ယူပြီးဆောင်ရွက်ဖြစ်ပါတယ်။ဒါဝင်ကြီးဌာနတွေရဲ့ဝင်ကြီးတွေဒုဝင်ကြီးတွေအားလည်းသူတို့ရဲ့ဝင်ကြီးဌာနအလျောက် joy school ရှိသူပေါ့ကိုယ့်ရဲ့ဝင်ကြီးဌာနအတွက်မေးလာတာမြန်လာတာ information တွေပေးမှလူထုနဲ့ဆက်သွယ်တာတွေကဆက်ရှိနေမှာပဲ။ဒီ bar miss တွေနဲ့လုပ်ရဆက်ရှိနေပေါ့။ဒီအစိုးရအဖွဲ့ joy school ရှိသူမျိုးကတော့အစိုးရအဖွဲ့ကိုစားပြည်သူလူထုနဲ့တော့တကောင်းဒီပါမိတ်ဆွေနိုင်ငံတွေနဲ့တော့ဒီဆက်ဆံနေမှာကြောဆုံနေမှာတော့အဲ့ဒါထိတွေ့နေတယ်။တော့တမနာနိုင်ငံတော်တမနာယုံနေတယ်။ယာယီတမနာကြီးရတယ်။သူကလည်းဒီ communication သူကအရေးကြီးတယ်ဆိုလက်ခံတယ်။သူ့အနေနဲ့ဒီမှာတမနာလုံဆောင်နေတဲ့အတွက်အချက်လက်တွေကိုပြည်သူလူထုကိုတင်ပြဖို့ရန်ဟောနိုင်ငံသားမိတ်ဆွေတွေ international အသံဝင်တွေကိုထိတွေ့ပြောပြဖို့ရန်လူတူတူရောတောင်းရှိရတူတယောက်လိုအပ်တယ်ဆိုပြီးကျွန်တော်ဒါဒီတောင်းဝင်ပေးတဲ့အတွက်ကြောင့်ကျွန်တော်ခုနကပြောလို့ပါပဲဒီစပလဲကဘာသမရနိုင်ငံတော်သမရယုံမှာတောင်းဝင်ယူဆောင်ရွက်ပေးနေတယ်ပူညီပေးနေတယ်ကြာရတောင်းဝင်ဆောင်ရွက်ပေးနေတယ်အခုချိန်မှာဒီဟာအခုကကြာရတောင်းဝင်တစ်ခုပေါ့နော်အခုချိန်မှာအဲ့တော့တောင်းဝင်ပေးတာကကျွန်တော်နေဒီဟာအရေးကြီးတဲ့တောင်းဝင်တစ်ရက်နေလေဒေသစားစားနဲ့တောင်းဝင်ယူဆောင်ရွက်ဖို့လက်ခံဆောင်ရွက်တာဖြစ်ပါတယ်နော်အဓိကတော့ဒီကျွန်တော်ရဲ့တာဝန်ကကမ္ဘာရုံးရဲ့ဟို focus လုပ်ပြီးတော့ဒီဘာတွေလုပ်နေတယ်ဘာတွေဆောင်ရွက်နေတယ်ဒီသူတို့နဲ့ထိတွေ့နေမယ်ပြောဆိုနေမယ်အခုလိုမျိုးပေါ့နော်မီဒီယာကလည်းတစ်ဆင့်ဟိုအဓိကပြောဆိုနေမယ်နောက်ဒီဘက်မှာရှိတဲ့ကိုယ့်ရဲ့ supporter တွေဒီဘက်မှာရှိတဲ့မြန်မာနိုင်ငံသားတွေလည်းရှိမယ်နိုင်ငံသားတွေလည်းရှိမယ်နောက်အစိုးရအဖွဲ့တွေရှိမယ် international organization တွေရှိမယ်သူတို့တွေနဲ့လည်းတော့မီဒီယာပြင်လာတော့မီဒီယာကတော့ပေါင်းပရဒပ်ရှင်မီဒီယာနဲ့တစ်ဆင့်ပြောဆိုဆက်ဆံသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ဆရာအခုဟိုအန်ယူဂျီတစ်နှစ်ပြည့်နိုင်ငံတော်အခြေပြမေခွန်းနဲ့မှာဟိုယာယီသမရာကြီးကအန်ယူဂျီဥဆောင်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့မဟာမိတ်တိုင်းရင်းသားနဲ့နှက်ကင်တွေကဒီနိုင်ငံရဲ့နေရာတော်များများပါဆရာရဲ့အထူးသဖြင့်ကျေးလက်ဒေသတွေပေါ့အခြေလိုက်တာတွေကိုထိန်းချုပ်ထားပြီးဖြစ်တယ်လို့ဆိုပါတယ်ဆရာဒီမျိုးပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားပြီးဖြစ်တယ်လို့ထည့်သွင်းပြောကြပါပါတယ်ဆရာအဲ့ဒီတစ်နှစ်ပြည့်သတင်းထုတ်ပြန်ချက်ထဲမှာလည်းဒီနည်းမြေစိုးမိုးနိုင်မှုဟာတနိုင်ငံလုံး area ရဲ့50ရာခိုင်နှုန်းရှိနေပြီလို့လည်းဖော်ပြထားတာတွေ့ရပါတယ်ဆရာဒီအခြေအနေနဲ့ပတ်သက်ပြီးတော့ဒီနည်းမြေစိုးမိုးမှုဆိုတာဘလို့အခြေအနေမျိုးကိုပြောတာလဲနည်းမြေစိုးမိုးနေမည်ဆိုပြီးတော့ကြီးညာဖို့တော့ရှိပါသလားဆရာအဲ့ဒါလေးကိုပြပြပါအောင်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါခုနကကျွန်တော်ပြောသလိုပဲပေါ့နော်ကျွန်တော်တို့
အစိုးရအဖွဲ့အနေနဲ့ပြည်သူလူထုတင်ပြမဲ့ဝတ္ထုရရှိတယ်။ဘာတွေဖြစ်နေလဲ၊ဘာတွေလုပ်ကိုင်တယ်၊ဘာတွေဖြစ်ခဲ့လဲ။ဆိုတော့အဲ့ရဒီယာယီတမရရဲ့မိကုံမှာနိုင်ငံတော်ပြောတဲ့မိကုံမှာထည့်ပြီးပြောသွားတယ်။ဘာလို့ပြည်သူလူထုတွေကအများကြီးသိချင်တာအရေးကြီးတဲ့ကဏ္ဍတစ်ခုပေါ့။ဆိုတော့နောက်ပြီးတော့ဒီ press conference မှာလည်းအဲ့ကိစ္စကိုဆွေးနွေးခဲ့ကြတယ်၊တင်ပြခဲ့ကြတယ်။အဲ့တော့ဒီစီရေးကိစ္စ၊လုံခြုံရေးကိစ္စကြတော့လည်းအကုန်လုံးဒီ detail ပြောလို့မရတဲ့အခါကျတော့ရေဘူးကအဖြစ်ပေါ့နော်ဆိုတော့မြန်မာနိုင်ငံမှာအရင်ကတည်းကလည်းသိကြပါဘူးတိုင်းဒေသတွေဆိုစစ်တကအုတ်ချုပ်ဖို့မဖြစ်နိုင်ဘူးအရင်ကတည်းကလည်းဒီတိုင်းဒေသအုပ်စုတွေကဒီဒေါ်လာရေးအုပ်စုတွေကအများရန်စစ်အုပ်စုကိုစန့်ကျင်ခဲ့ကြတယ်အခုကျွန်တော်တို့အနာသိမ့်ဖို့ကြိုးစားတဲ့ February 10ရက်နေ့နောက်ပိုင်းမှာပြည်သူလူအုံကြွပြီးတော့ PDF တွေကိုယ့်ဘက်ကိုကိုယ်အသိစိတ်နဲ့ပေါ်လာခဲ့ကြတယ်နော်NUG ကဆောက်ဖွဲ့ပြီးတော့မဟုတ်ဒီမခံမရနိုင်တော့ကြည့်လို့ရတဲ့လက်နက်လေးတွေနဲ့ဒီကိုတီတော်မှာကိုပြီးတော့ကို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 အင်ကိုရွာကိုနေမြေလေးကိုကိုကောက်ဝယ်ဖို့အတွက်ဖွဲ့လာခဲ့ကြအဲ့တော့အဲ့ဒီဟာနေပြီးတော့ NUG နေနဲ့ကလည်းပြည်သူအစိုးရဖြစ်တဲ့အတွက်ကြောင့်ပြည်သူအစိုးရမှာတော့မြန်မာနိုင်ငံမှာတစ်ခါမှမကြုံဘူးရဲ့ inclusive government ပေါ့နော်အရင်တော့ဖြစ်ခဲ့တဲ့ဒီသင်ခန်းစာတွေယူပြီးတော့ဒီရွေးကောက်ပွဲအတိုင်းရောက်ခဲ့တဲ့ရုပ်ောက်ပွဲအနေနဲ့ရောက်ခဲ့တဲ့ပါတီကိုယ်စားလှယ်တွေနဲ့မကောက်ဒီပြည်သူတွေကိုကိုစားပြုဖို့အတွက်အလွားပေါင်းစုံတိုင်းရင်းသားတွေလည်းပါတယ်ဖွဲ့ပြီးတော့အစိုးရဖွဲ့တည်းရတယ်ပြည်သူအစိုးရတည်းရတယ်ဒါတော့ပြည်သူလူ့ကိုကာကွယ်ပေးရမယ်ဝတ်တရားရှိပါတယ်အဲဒီဝတ်တရားရှိတဲ့အခါကျတော့ဒီပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုစေကြောက်ဖွဲ့ဖို့အတွက်စူးစမ်းတဲ့အခက်အခဲတွေမျိုးမျိုးကြားနေတာစူးစမ်းဆောင်ရွက်လာတယ်ပြီးတော့အခုခါမှာဝန်တော်တော်ကပြောတဲ့ဟိုမိခွန်းပြန်ပြီးခြေရမယ်ဆိုရင်မဆရာခနုံးခန့်ဆိုတဲ့ဟာကျွန်တော်တို့ဒီပြည်သူ့ကာကွယ်တပ်တွေရှိမယ် LDF တွေရှိတယ်တတိုင်းသောလက်နက်ကိုင်အုပ်စုတွေတော်လှန်ရေးအုပ်စုတွေရှိတယ် resistance forces တွေသူတို့တွေဒီစစ်အာဏာရှင်စနစ်ကိုစန့်ကျင်တဲ့တော်လှန်ရေးအင်အားစုတွေစုံမိုးထားနိုင်တဲ့နေမျိုးနိုင်ငံတစ်ခုလုံးရဲ့မဆရာခနုံးကြီးပါရှိနေပြီဆိုတဲ့ဟာအတိပေးပြီးတင်ပြတာဖြစ်ပါတယ်ဆိုတော့စုံမိုးရယ်ဆိုတဲ့ဟာမှာဘာလဲဆိုတော့မီဒီယာတွေမှာလည်း report တွေပေါ်ပါတယ်ဆိုတော့ဥပမာဆိုကြည့်လိုက်ပါရှင်းပြနေမှာဆိုမီဒီယာတွေပြောပါတယ်80ရာခန့်တော့90ရာခန့်တော့ဒေတာဒေတာတွေမှာဆိုဒီတော်လိုင်းအင်အားစုတွေအနေပြီးတော့ဒီဟောဒီစုံမိုးထားတယ်ဒီစစ်ကောင်စီတပ်တွေကမြို့ထဲမှာပဲနေတယ်မြို့ထဲမှာတော့သူတို့ရဲ့တပ်ထဲမှာပဲနေနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီခါမှာစုံမိုးတယ်ဆိုတော့ဟာသူတို့တွေတပ်တွေမလာနိုင်ဘူးတော့ဒါမျိုးသူတို့အုတ်ချွေကြံတရားတွေမရှိတော့တဲ့နေရာတွေအဲ့တော့သူတို့အုတ်ချွေတက်တွေမရှိတော့နေမှာကျွန်တော်တို့ရဲ့ဟိုဒီကာကွယ်တက်တွေမဟာမိတ်တက်တွေကနေပြည်သူလူထုရဲ့လုံခြုံရေးကိုဆောင်ရွက်ကာကွယ်ပေးနေပြည်သူလူရဲ့အသက်အိုးအေးစီစဉ်ကိုကာကွယ်ပေးတယ်တို့တစ်ခါတစ်ခါလာပြီးဘုံကျဲတာရှိမယ်ပြုမယ်ဆိုတော့အဲ့လိုမျိုးတွေဆိုတော့ဒီနယ်မြေတွေကကျွန်တော်တို့ရဲ့ဟိုဆုံးမနယ်မြေအဲ့ဒီအချိန်မှာအဲ့ဒီနေရာမှာပဲအစိုးရတစ်ဖွဲ့အနေနဲ့ကျွန်တော်ရန်ဒီယာအုတ်ချုပ်ရေးရန်ဒီယာတိစောက်ပြီးပြည်သူထုကိုဝန်ဆောင်မှုပေးရကိုအုတ်ချုပ်ကိုစုံဖို့ထားတဲ့နေရာတော့ပြည်သူအုတ်ချုပ်ရေးအဖွဲ့တွေစပြီးတော့တချို့နေရာတွေမှာစပြီးတော့ဖွဲ့စည်းထားပြီးပါပြီဆောင်လွှဲဆောင်ရွက်နေပါတယ်နောက်ပြီးတော့တရားစီရင်ကဏ္ဍလည်းစတင်ဆောင်ရွက်နေပါတယ်တော့အဲ့ဒီဟာလေးကိုတတိဟောသိပေးတင်တော့ပါနောက်တစ်ခုကကျတော့နေမြေဘယ်နေရာပါ냐ဆိုတော့တို့တွင်ရောက်ဟိုတစ်ခေါက်တော့ဟိုနေ့ကအင်တာဗျူးမှာလည်းပြောတော့ press conference ပြောတော့အဲ့တော့မပြောအခုချိန်မှာတော့မပြောနိုင်သေးတော့အချိန်ရောက်တဲ့အခါကျရင်ဖွင့်ပြီးကြေညာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာနောက်ဆုံးအနေနဲ့ပေါ့ဆရာအမေကလေးတခုထပ်မေးကျင်ပါလေ NUG ရဲ့ဒုတိယတနှစ်တာမှာစစ်အာဏာရှင်စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ရေးဆိုရဲ့ပြည်သူလူထုရဲ့မျှော်လင့်ချက်ကိုဖြည့်ဆည်းပေးနိုင်ဖို့ဘလို့အလားအလာတွေရှိနေပြီလဲဆိုတာလည်းသိကြပါလေဆရာဟုတ်ကဲ့ဘူကျွန်တော်တို့ပြီးခဲ့တဲ့တနစ်ကကာလကိုကြည့်လိုက်ပါတနစ်ကကာလကိုကြည့်လိုက်တဲ့အချိန်မှာဒီစစ်အာဏာစစ်ကောင်စီကအာဏာကျွန်တော်ရွေးကောက်တင်မြှောက်ထားတဲ့အစိုးရကိုဇီယာဒီအာဏာလူယူကိုစူးစမ်းခဲ့သူတို့ထင်တာကတပတ်နှစ်ပတ်လုံးနဲ့ဗဒန်းကြီးတို့အုပ်ချုပ်နိုင်မှာဖြစ်တယ်ဘူတနစ်ကျော်သွားပြီဗဒန်းကြီးတို့ရန်ကုန်လိုနေရာမျိုးတော်မှာသူတို့အောင်းအောင်းမအုပ်ချုပ်နိုင်ဖြစ်ခဲ့ဘာကြောင့်လဲဆိုပြည်သူလူထုရဲ့အင်အားကြောင့်ဟုတ်ပါတယ်သူတို့မှာလက်နက်တွေအများကြီးလူထုကိုတတ်နိုင်တဲ့လက်နက်အကောင်တွေအများကြီးရှိတယ်။မြေပြင်ရောလေကြောင်းရောရေကြောင်းရောဒါမဲ့ပြည်သူလူထုရဲ့
ခုခံတဲ့စိတ်ကဒီမှာတရားတဲ့အတ္တမဝါဒီကိုပြန်လည်ခုခံပြီးတော်လာမဲ့စိတ်ဒီတရားတဲ့ဓမ္မဝါဒီနဲ့ဇက်တီတဲ့စိတ်ဒီကြောင့်ဒီအုတ်ချုပ်ရေးချမ်းတရားတွေမအောင်ဘူးတိုင်းမျိုးလည်းမအုတ်ချုပ်နိုင်ဘူးစီးပွားရေးဆိုလည်းချွတ်ချုံကြပြီးတော့ဒူတွေဘယ်တော့ဒုက္ခရောက်မလဲကုလသမဂ္ဂတော့ထုတ်တဲ့စီအစီအင်္ဂါစာတွေမှာတွေ့ပါတယ်နိုင်ငံတကာထုတ်တဲ့စီအင်္ဂါစာတွေမှာတွေ့ပါတယ်သူတို့ကိုယ်တိုင်လည်းငွေကုန်ထန်တာဟုတ်ဘိုးဘန်ကနေထုတ်တဲ့လက်ရှိထုတ်လိုက်တဲ့ဟောပေါ့နော်ဟောမကြတဲ့ညထုတ်တဲ့ပညာချက်တွေကြီးလိုက်ဘလောက်အခက်ခဲသူတို့ကိုယ်တိုင်ဘလောက်ခက်ခဲတွေ့နေလဲဆိုတော့ဘာသာရေးခက်ခဲတွေ့နေဆိုတော့တွေ့တော့ဘာလဲဆိုတော့တိုင်းပြည်သူတို့မအုပ်ချုပ်နိုင်ဘူးဆိုတော့တိုင်းအာဏာသာလူယူဖို့စူးစမ်းခဲ့တယ်နိုင်ငံတော်မအုပ်ချုပ်နိုင်ဘူးလည်းဘာဆိုနိုင်ငံတော်ရဲ့အချုပ်ချာအာဏာပြည်သူလက်ထက်မှာရှိပြည်သူလက်မခံဘူးဆိုရင်နိုင်ငံတော်အချုပ်ချာအာဏာဘယ်သူမှမရနိုင်ဘူးဆိုတော့အဲ့မှာပြီးခဲ့တဲ့နှစ်ကသတိပြနေတယ်ပေါ့ဆိုတော့ဘုရားတော်ကတော့ဒီငင်းကြောစာဆန္ဒပြပြီးတော့ဒီအာနာသိန်းတော်စန့်ကျင်တဲ့ခြေနေရနေပြီးတော့မတက်တော့လည်းလက်ဆွဲခိုင်းပြီးတော့ဒူဒူကလည်းပြောကြံပြီးခုခံကာကွယ်တော်လှန်နေရတဲ့အနေအထားရောက်တယ်အဲ့ဒီခြေထဲမှာလည်းဒီတစ်နှစ်အတွင်းမှာအောင်မြင်မှုအတိုင်းအတာတွေအများကြီးရခဲ့တာတွေ့တယ်ဆိုတော့ပြည်သူလူထုသာအဓိကဒီပြည်သူလူထုရဲ့အင်အားနဲ့PDF ဆိုတာပြည်သူလူထုပါတိုင်းသားလက်နက်ကိုင်အုပ်စုတွေဆိုတာပြည်သူလူထုပါအဲပြည်သူလူထုရဲ့ထောက်ခံမှု local ဒါနဲ့မပါတဲ့ပြည်သူလူထု civilian နဲ့ on arm ပေါ့နော်ဒါနဲ့မရှိမဲ့ပြည်သူလူထုရဲ့ထောက်ခံမှုတွေနဲ့လုံးထောက်မှုဆိုတော့နှစ်ဆတူပြီးစူးစမ်းရင်ပြီးခဲ့တဲ့နှစ်ထက်နှစ်ဆတူပြီးအောင်မြင်ဆိုတော့အောင်မြင်မှုအဒီပွင့်ကိုဘာကြောင့်တွေ့မလဲဆိုတော့ဒီသမ္မတရေးမိကုံးမှာလည်းပြောသွားတဲ့အတိုင်းချက်ပိုပြီးစူးစမ်းကြရမ်းရကျိုးစားတယ်နှစ်ဆတူလိုက်ထောက်ခံတော့ဒီတက်ဝန်းဝင်တော့နှစ်ဆတူကျိုးစားလိုက်နှစ်ဆတူအောင်မြင်သွားရင်ပြီးခဲ့တဲ့နှစ်က90ရာခန့်ကုန်ပြီးပါကိုစုမှုထားလိုက်နှစ်ဆတူကျိုးစားလိုက်ဒီနှစ်မှာဘလောက်ရောက်လဲဆိုတော့တင်ချာနီးရထွက်ကြည့်လိုက်လည်းရပါဘူးဆိုတော့အောင်မြင်မှုအဒီပွင့်ကမကြခင်အခုလည်းတွေ့လည်းတွေ့နေပါပြီဝိနေတာလည်းတွေ့နေပါတယ်အခက်ခဲတွေကလည်းနေ့တိုင်းကြုံတွေ့နေတာအခက်ခဲကတော့ရှိမှာသေးကြပါလေဆိုတော့အခက်ခဲတွေဈာတွေကနေပြီးတော့ဒီစိတ်ဓာတ်မကျဘဲနဲ့ဇက်တိုက်လုတ်ပေါင်းမယ်ဆိုရင်ဒီအသီးပွင့်ပုံမူကြီးရတဲ့ပုံမူအောင်မြင်တဲ့အသီးပွင့်တွေတွေ့မှာဆိုတော့ဒီရေကြီးလက်ခံလို့လည်းပေါ့ဘူးလို့ချုံကြည့်ပါမယ်ဟုတ်ကဲ့ပါဆရာအခုလိုချစ်ကြပေးရတဲ့ PPTV ရနေပြီအများကြီးကျေးဇူးတင်ပါတယ်ဆရာကျေးဇူးထူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့那不是我刚才阿伯这边咋比了哎咋比了那不是我刚才对吧阿弟伯一样刚才对他几路线不准叫你让你有没对吧路你刚好虚一点了咋比刚才刚才要你说啥好အခုကျွန်တော်တို့ရဲ့ဒီမရှိမဲ့ရှင်ပြတ်တော့တုတ်တယ်ပေါ့နော်ဘိုးကြီးစားပြီးသွားပြီဆိုတော့ဘိုးကြီးပြောဖို့လာပြတာကတော့မြူမကြောက်မင်းလှုပ်ပြီငါပါပြောအောင်ပြော
ီကောင်းငါးနောက်နေဘူးလက်ဖက်တော့ကလေဟိုတလောနဲ့ဟိုတလောတော့ကအလူရှင်ကြီးကနေရထားတယ်အဲ့ဒီလက်ဖက်တွေကိုခြံထားဘူးနဲ့ဆိုတာပြောလို့ရှိရင်စားဖို့အတွက်တကယ်တော့ဟိုတစ်ခေါက်တော့ပြောတယ်ရှေ့တီမောကတော်လိုင်းကြီးအကြောင်းလို့ပြောအဲ့ဒီအကြောင်းကိုကျွန်တော်သိနေချင်လို့ကျွန်တော်လည်းအဲ့ဒါပဲပြောချင်တာပါဘိုးကြီးကညံဘူးစော်ကဆိုပါတော့ဘိုးကြီးပြောပြတယ်အရှိတီမောပြည်သူတွေရဲ့တော်လိုင်းကြီးအကြောင်းကိုကျွန်တော်တို့ရဲဘော်တွေချင်းချင်းလဲစကားဆက်မိရင်းနဲ့ပြန်ပြောပြကြတယ်အဓိကကလက်နက်ကောအင်အားပါမမျှတဲ့ဒီလက်နက်ကင်တော်လန်ရေးကြီးကိုနောက်ဆုံးမှာအနိုင်နဲ့အဆုံးသတ်နိုင်ခဲ့အဓိကကပြည်သူလူထုရဲ့ဒဇိုက်တမတ်မတ်ပါဝင်ကြိုးစားအားထုတ်မှုတွေကြောင့်ဆိုတာကိုပြောပြကြတယ်ဟုတ်တယ်ကိုကြီးဒီတော်လန်ရေးရမြင်မြင်အောင်မြင်မှုဆိုလို့ရှိရင်ပြည်သူတိုင်းကကိုယ့်ကိုယ်ကိုထောက်ပို့တတ်တာလို့ခံယူပြီးတော့ကိုယ်နိုင်တဲ့လောက်အားကုန်အစွမ်းကုန်ကြိုးစားရမယ်ပေါ့နော်ဒါကအရှိတီမောတော်လန်ရေးကနေရလိုက်ပြီးသင်ခန်းစာပဲလို့ထင်တယ်ဟုတ်တယ်ပေါ့ပြောမလို့သိရတိုင်းပဲအခုအန်ယူဂျီကကာကွယ်ဝန်ကြီးဌာနအနေနဲ့တော့တနင်္ဂနွေလို့ PDF တစ်ကဘာလုံးထောက်ပို့တက်ဆိုရဲကမ်ပိန်းကိုလုပ်ပြီးတော့မှ PDF တွေနဲ့ပြည်သူတွေထောက်ပို့မှုတွေစုပေါင်းပြီးတော့တော်လိုင်းမှာအင်အားရေကောင်းကြိုးစားနေကြတာအခါအရန်ကောင်းတဲ့စီစဉ်ပါဒီနေ့မင်းတို့အီတလီနိုင်ငံရဲ့တော်လိုင်းရဲ့တမန်ကြီးကိုပြောပြမယ်ဒီကြောင့်ကိုပြောခင်မှာရေးကြည့်တဲ့ပုံပုံတူလို့အရင်ပြောရလိမ့်မယ်။အဲမူဆိုလီနီပဲ။ဘယ်လိုသူသိကြတာ။မူဆိုလီနီဆိုတော့ကျောင်းတုန်းကတင်ခဲ့ဘူးလို့ကြားဘူးတာတော့ရှိတယ်။ဒါကြောင့်အီတလီနဲ့ဖက်သက်တာဆိုလို့ရှိရင်တော့အီတလီကစီးရီးရေဘောလုံးပွဲတွေပဲပြီးတယ်။သမီးကတော့အီတလီနဲ့ပတ်သက်လို့ရှိရင်စပါဂက်တီတော့ပဲကြည့်တာ။ဟာ။ဘယ်လိုလဲဟုတ်ပြီကွာ။တယောက်ကကြတော့ဘောလုံးတဲ့တော့တော့အစားတလိုက်ခေကောင်းပါတယ်ကွာစပါဂက်တီနဲ့ဆာလို့ရှင်တမီးဖက်တိပါသေးရဲ့ကူရဲ့မူဆိုလီနီဆိုတာကအီတလီကဖက်စစ်ကောင်းဆောင်တရားမဟုတ်ဘူးလားဟာသိဟုတ်တာပေါ့အဲမူဆိုလီနီကအီတလီနိုင်ငံရဲ့ National Fascist Party ကိုစာပြီးတည်ထောင်ခဲ့တယ်လို့Sorgono che nascono e i principi che declinano la vittoria è per noi per i primi tu ne me ya passe sene ဆိုတာ ਨੇ အတူတူကြော်ကြတာတော့သိကြပါဗောအီတလီကနာဇီဂျာမနီဖက်စစ်ဂျပန်တို့ ਨੇ အတူတူဗီယိုဆွန်သုံးနိုင်ငံစာချုပ်ချုပ်မူဆိုလီနီရဲ့ဖက်စစ်ပါတီက1922ခုနှစ်မှာအာဏာရလာပြီးလက်ထဲလဲအာဏာရောက်ကောဖက်စစ်ဝါရလို့ပြောပြီးအနာရှင်စနစ်ကိုတုတ်သွင်းတော့တာပထမဦးဆုံးရှိပြီးသားဒီမိုကရေစီစနစ်ကိုပြင်ပစ်ခဲ့သူရဲ့မျိုးသားဖက်စစ်ပါတီကလည်းတခြားနိုင်ငံရေးပါတီကိုမရက်တင်နဲ့အောင်ဥတွေပြောင်းပစ်လိုက်သူ့ဝေဖန်တဲ့သူတွေကိုလှုပ်ချန်လာမှုတွေရှိခဲ့တယ်ပေါ့ဒီကတော့သူ့ရဲ့တိုက်ခန့်ကိုနိုင်ငံရေးကပြိုင်လို့မရအောင်အညွန့်ချိုးတဲ့ကိစ္စပြီးတော့တနိုင်ငံလုံးမှာသူတို့ရဲ့ယူဝါဒတွေကိုမျိုးမျိုးစုံနဲ့စင့်ဝင်အောင်လုပ်တယ်။ပညာရေးကိုပြင်တယ်။မျိုးမျိုးကြီးဝါဒတွေသွတ်သွင်းတယ်။မျိုးသမီးတွေကိုဖိနှိပ်တယ်။ဟင်းကောင်းတယ်လေတခုမှမရှိဘူး။ဒီလောက်တောင်မှဆိုရယ်ဖက်စစ်စနစ်ကိုဘာလို့ထောက်ခံမှုရှိနေတာလဲမသိဘူးနော်။ဒီလိုပေါ့ဖက်စစ်အီတလီခင်မှာဖက်စစ်ဝါဒကိုပြည်သူတွေမထောက်ခံအောင်လို့ပြုလုပ်ခဲ့လို့ပြောရင်ပုံမှန်လိမ့်မယ်။ဒီလိုခင်ဗျာဖက်စစ်ဝါတော့မထောက်ခံရင်လုံးတည်းလုံးလို့မရအစိုးရစီကထောက်ခံမရနဲ့ဒုက္ခရောက်ကြတော့ဖက်စစ်ဝါတော့ထောက်ခံမှုဖြစ်လာချက်ဖို့အသိကြီးလို့ပေါ့ဗျာဆယ်တန်းအောင်တဲ့တော်တမ်းမှန်တည်းများဦးအသိဝင်မဖြစ်ဖြစ်အောင်လုပ်ပြီးတော့အသိဝင်ကရှိရင်ဘာမှမဆိုလုံးလို့ရတယ်ဆိုတာမျိုးလည်းခွင့်ပြုထားရတယ်ပြီးတော့အချက်ကမရှိနိုင်ငံရေးပါတီထောင်ပြီးတော့ရွေးကောက်ပွဲတွေဝင်ကြိုင်နေတာလားဆောက်ရှင်းမရှိဘူးဆောလ်ခွေနင်းစကားတရီလည်းလုပ်ပြပါအဲ့ဒါခဏထားအောင်အဲ့တော့အီတလီကြောင်းဆက်ပြောအောင်ဒူရကဘာစီစဖြစ်ပြီး1940လောက်မူဆိုလီနီကနာဇီဂျာမနီကိုအတူပူးပေါင်းမှုကြီးညာလိုက်အဲ့ဒီမှာဆစ်စလီကျောင်းတလီတောင်ပိုင်းအဲ့ဒီပိုင်းကိုအမေရိကန်တွေဖြည့်ချိန်တဲ့ဆိုဗီယက်တွေကသိမ်းလိုက်ပြီးတော့ဥဆိုလီနီကိုထောင်ချပြီးမားမိတ်ရဲ့စစ်ပြင်းရေးဆောင်ချုပ်ထုတ်ခဲ့ကြတယ်
ဆိုတင်ရင်အေးတယ်လို့ပြောလို့ရလားပြောလို့မရသေးဘူးတက်တနာအဲ့မှာစမူဆိုလီနီကိုနာစီဂျာမနီကလေးတက်တာတွေကကယ်သွားကြတယ်ကယ်ပြီးတော့ဖက်စစ်ပါတီအပိုင်းဖြစ်တဲ့အီတလီမြောက်ပိုင်းမှာဂျုံသေးသမရဖြစ်နေတယ်ထားကြတာအဲ့တော့အီတလီတောင်ပိုင်းကိုမာမိတ်တက်တဲ့တဲ့ဗီဂန်တို့ဒီချိန်တော့ပိုင်ပြီးတော့အီတလီမြောက်ပိုင်းမှာဖက်စစ်ဝါရမူဆိုလီနီတို့ကသိမ့်ပိုက်ထားပါဘောအဲ့ဒီကနေစပြီးတော့အီတလီပြည်သူတွေရဲ့တော်လိုင်းကစတင်တော့တာအဆူဇာလန်ကခုမှဆက်ရှင်တက်လာနော်ဒါပဲအဆင်ကိုအီတလီရဲ့တော်လိုင်းကြီးကနှစ်မျိုးဖြစ်နေရပါဘောဒီမူဆိုလီနီရဲ့လက်အောက်ကဖက်စစ်ပါတီအောက်ကနေလွတ်ဖို့ရဲနာဂျီဂျာမနီရဲ့လက်အောက်ကလွတ်ဖို့ရဲဆိုတော့နှစ်ခုရောသူတို့ကအဲ့ဒါကိုဘယ်လိုလုပ်တယ်လဲသိရတယ်ဟာအစိဝင်စားဖို့ကောင်းတယ်ပိုင်းမှာအခုနိုင်ငံနဲ့လေလူတွေပိုင်းရောက်လာပြီလို့ပြောလို့ရတယ်သူရဲ့ဒေါ်လာကြီးကနှစ်ထဲနဲ့အောင်မြင်အောင်တိုက်ခဲ့ကြတာကွန်မြူနတီဆိုရှယ်လစ်တွေဘရင်စနစ်လိုလာတဲ့အုပ်စုတွေတမနာစနစ်လိုလာတဲ့သူတွေလစ်ဘရယ်ရီအားလုံးစုစည်းပြီးတော့ဘုံရံသူဖြစ်တဲ့ဖက်စစ်နဲ့နာဂျီတိုက်ခဲ့ကြတာဒီရောက်ပါစေအတွင်းကနာဇီလက်အောက်ရောက်ခဲ့အီတလီရောယူဂိုစလာဗီးယားရောနဲ့ယူရောပအရှေ့ပိုင်းကအဲ့လိုတော်လိုင်းရဲပေါ်တွေကိုပါတီဇန်တွေလို့ခေါ်ကြတယ်အယောင်သေးစုံနဲ့ပါတီတွေဝါရခိုင်မြဲစုံနဲ့လူတွေအတူလက်တွဲပြီးတိုက်ခဲ့ကြတာအခုငါတို့နေဦးတော်လိုင်းရဲ့အတွင်းတူတဲ့လက္ခဏာတစ်ခုပဲမတူညီတဲ့ဖွဲ့စည်းတွေကနေညီညီညွတ်ညွတ်တိုက်ခဲ့ကြတော့နှစ်နှစ်တွင်းမှာဒီဖက်စစ်ဝါဒီမျိုးဖြိုချနိုင်ခဲ့တယ်။ဝါဘယ်လိုများလုပ်လိုက်ကြရလဲမသိဘူးနော်။ဒီထဲမှာပြချလေးတော့မှတ်ထားအောင်။ဒီလိုကလူရက်ကဘာစစ်ပြီး1943စက်တင်ဘာ8ရက်မှာအီတလီကမာမိတ်တပ်တွေကိုလက်နက်ချပြီးတဲ့အချိန်အီတလီမြောက်ပိုင်းနဲ့အလယ်ပိုင်းမထင်နဲ့အီတလီနိုင်ငံရဲ့သုံးပုံတစ်ပုံတော့ကနာစီတွေတိမ်းထားတဲ့အချိန်မှာအီတလီနိုင်ငံရဲ့နိုင်ငံသားတွေတော်လိုင်းရစတင်ခဲ့တာအစိမ့်ဝင်စားဖို့ကောင်းတာတခုကတော်လိုင်းကိုစတင်ခဲ့တာဘယ်သူလို့မလို့ထင်လို့အီတလီစစ်တပ်ကစစ်သားတွေပြောရရင်ဂျာမနီဘောမားတွေကလွှဲရတယ်အီတလီတနိုင်ငံသားအလုံးကပါတီဇန်ရဲဘော်တွေဖြစ်နေဖက်စစ်ဝါဒီတော့တွန်းလှန်နေကြတာ။ဘောမားရီဆိုတာလည်းခင်မယွေးစနစ်မယွေးရှိခဲ့ကြတာပဲနော်။စစ်တပ်ထဲကစစ်သားတွေစခဲ့တာနဲ့ပြည်သူလူထုတဲလုံးပါဝင်လာတာမျိုးကကြတော့သိအားကြစရာကောင်းတယ်။ကျွန်တော်တို့စီမှာလည်းမဟာလာတို့လိုဖက်စစ်ခေါင်းဆောင်တွေရင်ဝါကိုခြေစုံခံပြီးတော့ပြည်သူဘက်ကပြည်သူဘက်တော်သားတွေရက်တီလာကြတာ။အခုဆိုလို့ရှိရင်တရင်မှုတီတီတောင်ပါလာပြီးလို့ကြားတယ်။ပြေကြတော့ကွာအီတလီနိုင်ငံသားတွေကတော်လိုင်းရေးစတဲ့အချိန်မှာပါတီဇန်ရဲဘော်တွေကအင်အားသိမ့်မရှိသေးဘူးကွာအဖွဲ့တစ်ဖွဲ့မှာလူ10ယောက်12ယောက်လောက်တပ်ပုံမရှိဘူးအစိုးရပါတီဇန်တွေကဂျာမန်တပ်တွေနဲ့ဖက်စစ်အီတလီတပ်တွေဖမ်းတာမခံရဖို့အတွက်တောင်တန်းဒေသတွေမှာအခြေစိုက်ပြီးစလုံရှာနေတာဌာနချုပ်တွေကလည်းအတီတကျမထားပဲခဏခဏနေရာပြောင်းကြတယ်သူတို့ကတော့ဒေသခံလယ်သမားတွေကစနေကနေလေးစရာအတွက်ကူညီပေးခဲ့ကြတယ်။လက်နက်လူသူအင်အားမမြတော့ပါတီဇန်ရဲဘော်တွေကပျောက်ကြားစနစ်နဲ့အဓိကထားပြီးအင်အားကြီးရဲ့နာစီနဲ့ဖက်စစ်တပ်တွေဂျုံတို့တိုက်ခိုက်ခဲ့ကြတာပေါ့။ရန်သူတွေကိုတိုက်ပြီးရန်သူစီရရတဲ့လက်နက်နဲ့သူတို့လက်နက်အင်အားဖြည့်တင်းခဲ့ကြတာ။အဲ့ဒါသမီးတို့စီမှာလိုပဲနော်။ဟိုတလောအားတော်မှာမြောက်ရီဘက်ကစခန်းတစ်ခုမှာအိမ်မလာတို့တက်ကနေပြီးတော့လှူလာတဲ့လက်နက်တွေမှာတစ်နှစ်တစ်ပိုးပြီးပဲ။ဒီမှာခုဖြစ်ဖြစ်နေတဲ့အခြေအနေတွေနဲ့တော်တော်တူတယ်ပေါ့။အဲ့ဒီပါတီဇန်တော်လိုင်းအဖွဲ့ကြီးစဖွဲ့ပြီးဘာမှမကြောက်ဂျာမနီစစ်သားတွေကပါတီဇန်တွေကိုကူညီထောက်ပံ့လို့ဆိုပြီးအီတလီကျေးလက်ဒေသတာမန်ရဲသားတွေတမားတွေကိုပြစ်မှတ်ထားဖမ်းဆီးတပ်ဖြတ်တာတွေစတင်လှုပ်ဆောင်လုပ်တာအဲ့ပါတီဇန်တွေကိုကူညီနေတာတွေမလုပ်ရဲအောင်ပါတီဇန်တွေတိုက်လို့ဂျာမန်စစ်သားတယောက်တေဆုံးမှုရှိမဆိုင်တဲ့ရဲသားလက်တမား၁၀ယောက်ကိုအပြစ်ပေးတပ်ဖြတ်တာတွေရဲသမားတွေရဲ့အိမ်တွေကိုသိမ်းယူတာမ
မွေးထားတဲ့တိရစ္ဆာန်တွေကိုတပ်ဖြတ်စားသုံးတာတွေလုပ်ခဲ့ကြတာအခုဖက်ဆစ်စစ်တပ်ကလည်း PDF နိုင်ရာမီနဲ့ရှိုးဆိုတဲ့အတိုင်းပဲသူတို့လည်းအဲ့လိုပဲလုပ်ခဲ့ကြတာတာမန်ပြည်သူတွေကိုလည်းကြောက်လာတော်လန်ရေးရဲဘော်တွေကိုလည်းစိတ်တက်ပြပြအောင်လုပ်တာမာလာတို့လိုစစ်ခွေးတိုက်လုပ်နေကုန်လားတထေရတယ်ပဲဒီအာနာရှင်တွေတူတွေကနေမြပောက်ပွားလာခဲ့ကြတာလားတော့ထင်ရအေးပေါ့ဖက်ဆစ်ဒေါ်လာရေကိုဖြုတ်ခဲ့တဲ့နေ့တည်းကအတူတူပဲပြည်သူတွေတွန်းလှန်နေတဲ့စိတ်ဓာတ်ကလည်းငါတို့နဲ့အတူတူပဲပေါ့ဂျမန်နာစီကပြည်သူတွေကိုရဲဆက်ဆက်အကြမ်းဖက်မှုတွေမြင်ရနေတယ်အီတလီကျေးလက်ဒေသကပါတီဇန်တွေကိုထောက်ပံ့မှုတွေရတယ်အဲ့လိုဖြစ်နေရအောင်ပေါ့လုံးဝရောကြမလို့ပေါ့ရဲဆက်မှုတွေမြင်ရနေတယ်ကူညီတာကနေပြီးတော့ပါတီဇန်ရဲဘော်အဖွဲ့ဝင်ဖြစ်နေဖက်ဆစ်တွေကိုတွန်းလှန်ဖို့တွေပါဖြစ်လာတာဒီတော့ရဆက်တဲ့ကြမ်းစစ်သားတွေကိုနှစ်နှစ်တွင်းမှာဘယ်လိုလဲတွန်းလှန်ခဲ့ကြလဲမသိဘူးနော်အဲ့ကြောင်တော့နောက်တစ်ပတ်မင်းတို့ကင်းမရှိတဲ့အချိန်ကြောင်ပြောကြအောင်နော်ခုတော့အိတ်ကြတော့တွန်းလှန်မှာအိတ်တယ်ဆိုတာလည်းအရေးကြီးတဲ့ထောက်ပံ့တစ်ခုပဲပေါ့အဘွေတမင်သက်တဲ့အချိန်ရောက်လာကောင်းမှန်းရောက်မှဖြတ်ချသွားရတယ်နှစ်နှစ်အတွင်းအနိုင်ရခဲ့တဲ့အီတလီဖက်ဆစ်ဒေါ်လာရဲ့အကြောင်းကိုအိမ်မက်ထဲမှပြီးတော့ကြည့်ရအားဖွေးတာကိုအခုတော့ကိုလိုက်ပါဘူးကဲတော့ပြီပါအာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်ရက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။ဆက်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်ချက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရှင်။ဆက်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။